င်းကကျင်းပတဲ့သတင်းပိတ်ပွဲအခမ်းအနားကိုနေပြည်တော်ဝနသိတိအာဂလာကွင်းမှာကျင်းပခဲ့ပြီးနိုင်ငံတော်သမ္မတဦးသိန်းစိန်ကာကွယ်ရေးဦးတည်ချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့အစိုးရအဖွဲ့အကြီးအကဲတွေတက်ရောက်ခဲ့ကြပါတယ်။28ကြိမ်မြောက်အရှိတောင်အရှာအာဂလာပြိုင်ပွဲမှာရွှေဒသိစုစုပေါင်း460ချင်းမြင့်ခဲ့ရမှာထိုင်းနိုင်ငံကရွှေဒသိ108ခုနဲ့ပထမအင်ရှင်မြန်မာနိုင်ငံကရွှေဒသိ86ခုနဲ့ဒုတိယရရှိခဲ့ပြီးဗီယက်နမ်နိုင်ငံကရွှေဒသိ84ခုနဲ့နိုင်ငံအလိုက်တတိယနေရာအသေးသေးရရှိခဲ့ကြပါလေ။ဒီကိန်းပြိုင်ပွဲမှာမြန်မာပရိသတ်တွေအားပေးမှုအများဆုံးကတော့အသောပိုင်းမှာမြန်မာအမျိုးသားဘောလုံးအသင်းဖြစ်ပါတယ်။ဒီဇင်ဘာလ14ရက်နေ့ကရန်ကုန်မြို့သူဝနအာဂလာကွင်းမှာမြန်မာအသင်းနဲ့ထိုင်းအသင်းတို့ရှင်ပြိုင်ကစားခဲ့ရမှာတကိုးစီတေးဖြစ်ခဲ့တဲ့အတွက်မြန်မာအသင်းဟာဆီမီဖိုင်နယ်တက်ဖို့အင်ဒိုနီးရှားအသင်းနဲ့ဒီဇင်ဘာလ16ရက်နေ့ကသူဝနကွင်းမှာပဲအကြိမ်နဲ့ရှင်ပြိုင်ကစားခဲ့ရပါတယ်။အဲ့ဒီဘက်မှာမြန်မာအသင်းရှုံးနိမ့်ခဲ့တဲ့အတွက်မြန်မာအသင်းအင်ဂျီတွေစီကိန်းပိုစတာတွေကိုပရိသတ်တွေဟာမီးရှို့ဖျက်ဆီးတဲ့အထိဖြစ်ခဲ့ပါတယ်။နောက်ပိုင်းမှာတော့မြန်မာအသင်းပရိသတ်တွေဟာမြန်မာအမျိုးသမီးဘောလုံးအသင်းကိုပုံအောအားပေးခဲ့ပါတယ်။မြန်မာအမျိုးသမီးဘောလုံးအသင်းဟာထိုင်းအမျိုးသမီးအသင်းကိုဆီမီဖိုင်နယ်မှာပန်နာဒီနဲ့ရှုံးနိမ့်ခဲ့တဲ့အတွက်ဘောလူပွဲနဲ့လွှဲချော်ခဲ့ပြီးမလေးရှားအသင်းနဲ့ကန်ရမှာ6-9ခုမရှိတဲ့အနိုင်ရရှိခဲ့တဲ့အတွက်တတိယနေရာကိုစုခုနိုင်ခဲ့ပြီးစီးပွားရေးလုပ်ငန်းရှင်တွေကစုကြေးငွေအဖြစ်3,400နီးပါးလောက်ကိုချင်းမြင့်ခဲ့တယ်လို့သိရပါတယ်။ဒီကိန်းပြိုင်ပွဲမှာဒေါ်စန်းသူကြည်ရဲ့မြမအလှမြည်ရတဲ့မြင်းဟာလည်းမြင်းစီအလှပြိုင်ပွဲမှာရှင်ပြိုင်ခဲ့ပြီးကမ္ဘောဒီးယားနိုင်ငံသူကစီးနှင်းရှင်ပြိုင်ခဲ့ပါတယ်။စီကိန်းဖွံ့ဖွဲအခမ်းအနားနဲ့ပတ်သက်ပြီးဝေဖန်ပြောဆိုမှုတွေရှိခဲ့ပေမဲ့ဖွံ့ဖွဲနဲ့ပိတ်ပွဲအခမ်းအနားပြင်ဆင်ပုံနဲ့ရိုးရာအလှပြကွက်တွေဟာအိန္ဒိယနိုင်ငံသတင်းစာတွေကချီးကျူးဂုဏ်ပြုကြပါတယ်။မင်းညားကပိတ်ပွဲအခမ်းအနားမှာလာမယ့်2015ခုနှစ်မှာ28ကြိမ်မြောက်စီကိန်းပြိုင်ပွဲအရှင်အဖြစ်လက်ခံကျင်းပမယ်စင်ကာပူနိုင်ငံကိုအရှိတောင်အာရှအာကသပြိုင်ပွဲအဖွဲ့ချုပ်အလံကိုလွှဲပြောင်းပေးရခဲ့ပါတယ်ခင်ဗျာ။